မေတ္တာပွေအောင်ရှေးရနေရှိသောအနန္တသတ္တဝါအနန္တစေကြဝဠာအနန္တလူနဲ့ပြမာတော့ဘေးရခတ်သိငြိမ်းကြပါစေဒေါသခတ်သိငြိမ်းကြပါစေဆေးခတ်သိငြိမ်းကြပါစေအန္တရာယ်ခတ်သိငြိမ်းကြပါစေဟုတ်ကဲ့အနာရနေရှိသောပန်ဝန်းကျင်အနန္တစေကြဝဠာအနန္တနဲ့ပြမာတော့ဘေးရခတ်သိငြိမ်းကြပါစေဒေါသခတ်သိငြိမ်းကြပါစေဆေးခတ်သိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေတောင်ရနေရှိသောပန်ဝန်းကျင်အနန္တစေကြဝဠာအနန္တလူနဲ့ပြမာတော့ဘေးရခတ်သိငြိမ်းကြပါစေဒေါသခတ်သိငြိမ်းကြပါစေဆေးခတ်သိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေမြာရနေရှိသောပန်ဝန်းကျင်နန္ဒစေကြဝဠာနန္ဒလူနဲ့ပြမာတော့ဘေးရခတ်သိငြိမ်းကြပါစေဒေါသခတ်သိငြိမ်းကြပါစေဆေးခတ်သိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေဗုဒ္ဓံနုတ္တိမေတ္တာသအတုပမရဏနုတ္တိဗုဒ္ဓံနုတ္တိမေတ္တာသအတုပမရဏနုတ္တိဗုဒ္ဓံနုတ္တိမေတ္တာသအတုပမရဏနုတ္တိဗုဒ္ဓံနုတ္တိဖျောအတ္တိစကုကဝိမေတ္တာသ30ဘုကျေလေးကြောင့်တော့လူနဲ့ပြန်မတတ်တော့ဆွေတော်ရှိတော်မြို့တော်မမြဲမြဲပုဂ္ဂိုလ်တော်ခொနေသသမီးရာဟုတ်မြင်းမြင်းကြောက်ကြောက်တည်းကြားမှာကြပါချမ်းသာကြပါစေစိတ်ချမ်းသာဖြစ်ကိုယ်ချမ်းသာချမ်းသာပြည့်စုံကြပါစေဗုဒ္ဓံနုတ္တိမေတ္တာသအတုပမရဏနုတ္တိခန္ဓာ၅ပါးရောနဲ့နဘောပထဝီဒေဇောအာဘောဝါယောဓာတ်ကြီးလေးပါတဲ့တရား30ခွေတာခန္ဓာ၅ပါးရောနဲ့နဘောကိုအိုရမနာမသေးရမအိုရနိဗ္ဗာန်ကိုလည်းမြင်မဖို့နဲ့ကြပါစေဗုဒ္ဓံနုတ္တိမေတ္တာသအတုပမရဏနုတ္တိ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 ဗုဒ္ဓံနုတ္တိ